စီကိစ္စနဲ့လုံးဝမပူကြပါနဲ့ခင်ဗျဘာလို့လဲဆိုတော့ကုန်တင်တင်းဘောတွေကျွန်တော်ရန်ကုန်စိတ်ကမ်းမှာရောက်နေပါပြီခင်ဗျာအပြက်နေလားအပြက်နေလားဟမ်သွားရမရှိလို့ အပြက်လေ မတော်ပြောနေတာအပြက်တွေလေပါဆောက်ဖို့တွေမပြောနဲ့ကွာဟာ ဟုတ်ကဲ့တောင်းပန်ပါတယ်ခင်ဗျမနေ့ကဆိုရင်ကျွန်တော်တို့ဒီသတင်းမှန်ပြန်ကြားရေးမှာရောစီကိစ္စနဲ့ပတ်သက်ပြီးမှပြောကြားထားတာအကုန်လုံးကြားတိပြီးတာဖြစ်ပါမယ်ခင်ဗျအဲ့ကောင်ပို့ဆိုးတယ်အဲ့ကောင်လူလေအဲ့ကောင်ပို့ဆိုးပါစက်မှမသိဖယ်မှမသိဟေးဟုတ်ယုံ ဒီစားရှင်းလေးကိုလုံးမနေဘူးတို့ပြောရလေ သူများပြောတာကိုယုံလို့စော့ကွာအဲ့ကောင်လူလေပါစက်နဲ့ ငင်းနေစမ်း ဟုတ်ပါစက်ဟုတ်ကဲ့ဟုတ် တောင်းပန်ပါတယ်ခင်ဗျဟုတ် ကျွန်တော်မှတ်ပြရမယ် ဟဲ့အောင်မင်းမတ်နဲ့ရတယ်မတ်နဲ့မင်းငင်းနေ ထက်ချင်းပါ ဟုတ်တောင်းပန်ပါတယ်ခင်ဗျဟုတ်ကဲ့ ပြောမင်းပြောဟုတ်တစ်ဆက်သေးမှာပဲ ဟုတ်ကဲ့ရတယ်ပြော ဟဲ့အောင် sorry ဟုတ်တို့ပြောမယ်တို့ တောင်းပန်ပါတယ်ခင်ဗျဟုတ်ကဲ့တစ်ဆက်သေးမှာပဲအခုကျွန်တော်တို့ဝမ်းသာစရာတည်င်းကတော့ကျွန်တော်တို့ကာချုပ်ကရာထူးဟေးအောင် ဆုံးမငါတော့မသိလိုက် ဟဲ့အောင် ဟုတ်ဆုံးမသူတို့မေဆုံးသွားပြီတဲ့အဲ့ဒါကိုပြောတာ မင်းတော့ ဟုတ်တို့ပြောမယ်ဟုတ်တောင်းပန်ပါတယ်ခင်ဗျရင်ထဲကနေလိုက်လေးတောင်းပန်ပါတယ်ခင်ဗျအခုတစ်ဆက်သေးမှာပဲကျွန်တော်တို့ဝမ်းသာစရာတည်င်းတစ်ခုပြောစရာရှိပါတယ်ခင်ဗျဒါကတော့ကျွန်တော်တို့ကာချုပ်ကသူ့ရဲ့ယာထူးတွေကိုအပိုင်မယူဘဲနဲ့နောက်ဘူချုပ်တယောက်စီကိုလွှဲပေးလိုက်ပါပြီခင်ဗျာ အဲ့ဒါဒူးကျုပ်ကိုဂျင်းထဲတာအဲ့ဒါဒူးကျုပ်ကိုဂျင်းထဲဒူးကျုပ်ကိုဟုတ်ဘူး तू ကစောလေဒူးကျုပ်ကိုတွတ်တိုင်တာဗျာကျွန်တော်ကြောင့်တွတ်တိုင် မင်းနားနဲ့တွေ့မယ်ခဏနဲ့ ဒူးကျုပ်ကိုအဲ့ဒါဂျင်းထဲ မင်းငင်းနေ ဟာလူပုံကြီးဖြစ်သွားပြီလေ ဟုတ်ကဲ့အခုကျွန်တော်တို့ တို့ပြောနော်ဟုတ် မီဒီယာချင်းမနဲ့ဖြစ်ဖြစ်ကျွန်တော်တို့မေးစရာရှိရင်မေးလို့ရပါခင်ဗျာ ဟောအဲ့ဒါဘိုးကျုပ်ဟိုကခုနပြောထားတယ်ဟိုကတဲ့မီဒီယာအခုမေးနေတာဒီအမေရိကန်နဲ့အီရန်ပေါ့နော်အမေရိကန်နဲ့အီရန်ဒီစစ်ပစ်တဲ့ကိစ္စကိုဒီမြန်မာစစ်တပ်အနေနဲ့ဗာများပြောကြားခြင်းပါလဲပေါ့နော်အဲ့ဒါ ဟောအဲ့ကိစ္စလားဟုတ်ကဲ့ ဟုတ် အခုကျွန်တော်တို့ဒီအမေရိကန်နဲ့ဒီအီရန်နဲ့စစ်ဖြစ်တဲ့ကိစ္စကိုကျွန်တော်ပြောရမယ်ဆိုရင်စစ်တပ်အနေနဲ့ပေါ့နော်ပြောရမယ်ဆိုရင်အဘဘာလောအကြဒီလိုပဲပြောချင်ပါတယ်ခင်ဗျာ ဘယ်ပြောရမလဲဘယ်ပြောရမလဲဟိုကပထွေးရကြိတ်ပါလေ အများကြီးပြောလို့မရပါဘူးခင်ဗျာ ကြိတ်ပါဟုတ်တယ်ဟိုမှာပူပူလို့ဖြင်ဖြင်လို့တော့မှဟုတ်တယ်အဲ့ဒီလေမသိဘူးလေ ဟဲ့အောင် ဒါကြောင့် ဒီဆောင်ရှင်းလေးပဲလုံနေတော့ ဟုတ် sorry ဟုတ်ကဲ့ ဒါကြောင့်မပြောရဘူးဟဟလားဟမ်ပထွေးလုံးမှကြောက် ဟဲ့အောင် အေးတွေ့မယ်ပြန်လာမှတွေ့ပြန်လာ ဟု မှ တ် တွေ့ ကဲ့ကျွန်တော်တို့သတင်းစာရှင်းလင်းပွဲဒီနေ့တလောက်နဲ့ရက်နာပါမယ်ခင်ဗျ အေးဒီနေ့တော့ဒီလောက်ပဲလိမ့်မယ်နော်ဒီလောက်ပဲမဟုတ်ဟို sorry ဒီလောက်ပဲငါပြောမယ် မင်းငါနဲ့တွေ့ရနော်ဟဲ့အောင် ဟုတ် မင်း ဟုတ် မင်းကြက်ကြက်တတိသား ကျေးဇူးတင်ပါလေကျေးဇူးတင်ပါဟိုကျွန်တော်မများဘူးလေကျွန်တော်မများ မင်းကွာခဏ ဟုတ်မီဒီယာရှင်းပါဟုတ်ကဲ့ မီဒီယာရှင်းမှာမလို့ငါမင်းကိုဘာမှမပြောလွတ်ထားနော်အေး ဟုတ် မနေ့ကလေငါတနတ်မှန်တော့မလို့ငါအရှောင်း မှ တော့ န် လို့ မှန်သွားမှာနော် ဟဲ့အောင် ဟောမမှန်ဟုတ်မမှန်ဟုတ် မင်းတတိထားနော်ငါ ဘာကျွန်ဘာလုပ်ပြန် အခုပြင်ဆင်စရာရှိတဲ့ကိစ္စတွေမင်းပြင်ဆင်ရမယ်ဒီနေ့ ဘာလုပ်လဲ မရှင်တစ်ခုရှိတယ် ဟောဒီဟိုကနိုင်မန်တက်တို့ပါပြင်အောင်နော် ဟဲ့အောင် ဟုတ် sorry mission လုပ်ကိုလား မရှင်လုပ်ဖို့မင်းဖုန်းဆက်အကြောင်းကြားတေချာလုပ်ထားမယ် ပြင်ဆင်ရတော့ဟုတ်ခဏလေးအေးရဲလေးမလားအေးဒီမှာငါတို့ mission အစ်စ်လုပ်မယ်တဲ့တက်လား ဟဲ့အောင် မွေးငါပို့ချက်ဟုတ် mission လုပ်ရင်တည်တာများတယ်လေတည်တာ မင်းကွာနမိတ်မရှိဘူးဟဲ့အောင်မင်းအခုဖုန်းပိတ်လိုက်ဖုန်းပိတ်လိုက် ခဏကျွန်တော် ဒီကောင်ကလှုပ်လာပြီတွေ့လား mission အစ်စ်လုပ်မှာနော်အစ်စ်ဟုတ် အသေးလုံးမယ် အေးတိမ့်မောင်ဟွာတရင်နဲ့အဲ့စစ်သားမိန်းမတွေစင်းလိုက်ကောက်ထားလိုက်တော့တက်လားဒီမှာ mission အစ်စ်လုပ်မယ်တဲ့အဲ့တော့ဒီမနေ့လုပ်ပြီးညနေငါတို့ဟိုကန်ဆယ်မဲနှိုက်မယ်လေ မင်းပြောလေကြီးလေ mission မဲနှိုက်မယ်လေဟုတ်အေးတိမ့်မောင်အကြောင်းထုံးပြန်ပြောမယ် မရှင်အခုမှစလုံးမှာမင်းပေါက်တက်ကရမလုံးနဲ့တော့မင်း ကျိုး ကြ တင် ည့် ပြင်ဆ နေ င်မှုလေ mission ပြီး တွေ့မယ် mission ပြီးတာနဲ့ကျွန်တော်တို့ကတခါတည်းရက်လေအာသုဘဘာညာတန်းဟိုဖြစ်လို့ရ မင်းစကားမများနဲ့မင်းထိုင် ဟုတ် mission အစ်စ်လုပ်မှာနော် မရှင်အသေးလောက်တာတေချာလောက်ထားနော်အပြောနဲ့အလုံးနဲ့တစ်ထပ်သေးကြောက်အောင်လုံးနော် ဟုတ်ကဲ့ ငါအောက်တွားလိုက်မယ်ပြင်ပြက်လာခဲ့မယ် ဟုတ်ကဲ့ တေချာလုံးနော်မင်းဖေးဒီကိစ္စတွေလုံးမနေနဲ့ မလုပ်ကျွန်တော်ရင်းလေးမလည်းပြောထားလိုက် လုံးနဲ့ ဟောမဟုတ်ရင်းလေးမမပြောဘူး မင်းတော့ mission အစ်စ်နော် အသေး ဟောဟေးညီလေးဟိုကလေဒီမှာ mission အစ်စ်လာတော့မယ်တက်လားဘယ်မျိုးတွေလဲတော့မသိဘူးပြီးရင်မျိုးနာမည်သိရင်ကိုထပ်ပြောမယ်နော်မျိုးနာမည်သိရင်ကိုထပ်ပြောမယ်အေးမညာကိုဘက်ကလက်ဦးမှုရပါစေနော်ဒီစစ်ကော်မရှင်ပြုတ်မှဖြစ်မှာ
အေးအခုသတင်းထိုးပြန်ပြောမယ်နော်သတင်းထိုးပြန်ပြောဟိုရိုက်ဒါပဲ ဟဲ့တင်းထိုးရင်မလုံးနဲ့မင်းဖုန်းချတာ တဲလေးဒါပဲနော်ဟိုဆော့ ဟဲ့မင်းအပိုစကားတွေမပြောနဲ့